င်းစိန်ဗဟုအကျဉ်းတောင်ပုံစံခန်းပုံစံခန်းတို့ဝင်ဝင်ချင်းသူ့နံကြားတို့အရှိန်ပြင်းပြင်းဖြင့်ဝင်လာသောကန့်ချက်တစ်ခုကျန်းပြင်ပေါ်ဘေးတစောင်းလဲကျသွားရမှသူမောကြည့်လိုက်သည်ပြောင်ဘာကြည့်တာလဲဝင်လာလာချင်းမင်းဆောက်ချိုးကိုကြည့်မရလို့ကန့်နေကွာပြီးဖြစ်လာသူ့ကိုကန့်ထည့်လိုက်သူကသူနှင့်ရွယ်တူခန့်ရှိမိတယောက်အသားမဲမဲကင်တူတူဖြင့်အင်ကြီးဗလာကျင်းထားပြီးထောင်ပုံစံပစိုးကိုခတ်တူတူဝတ်ထားသည်ထိုသူကပျော့ပျော့ဆူဆူဖြင့်ဖင်ထိုင်လျက်ဖြစ်နေသောသူ့ထံသို့ပြေးဝင်လာပြန်၏သူ့ခန္ဓာကိုယ်တွင်ဖြစ်လာမည့်နာကျင်မှုကိုနောက်တစ်ချိန်သူခွင့်မပြုနိုင်လက်မျိုးတက်တဲ့ကိုထိသွားသည့်လက်သီးချက်ကြောင့်ထိုသူမှာဖင်ထိုင်လျက်ကျသွားသည်ပုံစံကန်းအတွင်းရှိနေသောလူများကဝန်းကနေထားလိုက်ကြ၏သူအားအမဲဖြတ်ကြတော့မည်အလားအလုံးရက်ပုံစံပုံစံအတန်တန်ကြောင့်ထိုလူအုပ်စုကနောက်ဆုတ်ခါထောင်ပုံစံထိုင်လိုက်ကြသည်